ချစ်သူကကရင်တစ္ဆာဖောင်နယ်ခြားဆောင် BGS အမည်ကိုကရင်မျိုးသားတက်မတော်ဖြစ်ပြောင်းလဲခြင်းသည်လည်းမဟာဗျူဟာကြကြအကွက်ဆင်ခဲ့တာဖြစ်သည်ကိုကန့်ကကြားဖြန့်လုပ်ငန်းတိုက်ဖြတ်ရေးတိုက်ပွဲသည် BGS တရှိရာကရင်ပြည်နယ်မှာလည်းဖြစ်လာနိုင်မှာကိုလည်းချစ်သူကကောင်းကောင်းသဘောပေါက်ခဲ့သည်အင်အားကြီးနှင့်လာသည့်အကြမ်းဖက်မြန်မာစစ်ကောင်စီသည်မြောက်ရီမျိုးမှလဲပတ်နေသည့်ကုံသွေးရေးများမဆုံးရှုံးဖို့စောချစ်သူဦးဆောင်သည့် BGF အားကိုးနေရသည်မြောက်ရီမျိုးထိန်းချုပ်ရေးမှဗိုလ်ချစ်သူတက်ကအဓိကအရေးပါသည်ကရင်ပြည်နယ်ကကြားဖြန့်လုပ်ငန်းကိုတိုက်ဖြတ်ဖို့တရုတ်သို့မဟုတ်ညီသူရဲ့ဖိအားပဲဖြစ်ဖြစ်အကြမ်းဖက်မြန်မာစစ်ကောင်စီသည် BGS အမည်ကိုကရင်မျိုးသားတက်မတော်ကိုနှိမ်နင်းနိုင်သည့်စွမ်းဆောင်ရည်မရှိတော့ထိုင်းမြန်မာနယ်စပ်ကုံသွေးရေးကိုလက်လွတ်မဆုံးရှုံးရအောင်အကြမ်းဖက်မြန်မာစစ်ကောင်စီကိုစားဗိုလ်ချစ်သူရဲ့ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS တက်ကမြောက်ရီမျိုးကိုထိန်းချုပ်ထားစေဖြစ်သည်ကရင်မျိုးသားလွတ်မြောက်ရေးတက်မတော်နဲ့တော်လှန်ရေးတပ်ဖွဲ့တို့တိုက်ခိုက်သိမ်းပိုက်အောင်ပွဲခံခဲ့သည့်မြောက်ရီမျိုးသည်လက်တွေ့မှာကရင်တစ္ဆာဖောက် BGF ဗိုလ်ချစ်သူတက်အတွက်အမျက်ထွက်စေခဲ့သည်လက်ရှိမှာမြောက်ရီမျိုးကိုပြန်လည်ထိန်းချုပ်လဲပတ်နိုင်ဖို့အာရှလန်တလျှောက်တွင်အကြမ်းဖက်မြန်မာစစ်ကောင်စီတက်ကထိုးစစ်ဆင်ကအပြင်းထန်ကြိုးစားနေသည်ထိုးစစ်ဆင်လာသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ကိုလည်းတော်လန်ရေးပူးပေါင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်လျက်ရှိသည်အဓိကနယ်စပ်ကုံသွေးရေးဆောင်တစ်ခုဖြစ်သည့်မြောက်ရီမျိုးတိုက်ပွဲသည် BGS ခေါင်းဆောင်စောချစ်သူရဲ့အာနာတီဆောက်ရေးအတွက်ဗျူဟာကြသည့်အကျိုးအမြတ်ထွက်ပေါ်စေခဲ့သည်ဟုအမေရိကန်ပြည်ထောင်စုငင်းချမ်းရေးအင်စတီကျူကဆိုပါရယ်ကြားဖြတ်လုပ်ငန်းတိုက်ဖြတ်ရေးမှာပြိုလဲခဲ့သည့်ကိုကန့်နေကြားဆောင်တက်တွေရဲ့အဖြစ်ကိုကြိုတင်တွက်ချက်ထားသည့်ဗိုလ်ချစ်သူအနေနဲ့အဆိုပါဖြစ်ဆိုနဲ့မကြုံရအောင်အင်အားကြီးနဲ့လာသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်တရုတ်ရဲ့အမျက်ဒေါသတွေကြားမှလွတ်မြောက်အောင်မြောက်ရီနယ်စပ်တိုက်ပွဲကိုဗိုလ်ချစ်သူကကောင်းကောင်းတုံးချနိုင်ခဲ့တယ်လို့ဆိုပါရယ်လာအိုနိုင်ငံဘီယန်ကျင်းမြို့မှာကျင်းပတဲ့အရှိအာရှထိပ်သီးညီလာခံမှာစင်ကာပူဝန်ကြီးချုပ်ကလည်းမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရပ်တန့်ရေးအာဆီယံမိတ်ဖက်နိုင်ငံတွေအနေနဲ့ကူညီပေးကြဖို့တောင်းဆိုခဲ့ပါတယ်။အလားတူမလေးရှားဝန်ကြီးချုပ်ဒါတုဆာရီအနဝါဣဗရာဟင်ကလည်းမြန်မာပြည်မှာရေရှည်တည်တံ့တဲ့ငြိမ်းချမ်းရေးဖော်ဆောင်နိုင်ရေးအတွက်အာဆီယံရဲ့ဥဆောင်ကြိုးပမ်းမှုနဲ့အတူကမ္ဘာလုံးဆိုင်ရာအရေးယူဆောင်ရွက်မှုတွေလုပ်ဖို့လာအိုနိုင်ငံဘီယန်ကျင်းမြို့မှာအောက်တိုဘာ17ရက်နေ့ကကျင်းပတဲ့16ချိန်မြောက်အရှိအာရှထိပ်သီးအစည်းအဝေးမှာပြောကြားထားပါတယ်အာနာသိန်းကာလအချိန်ကြာလာပေမဲ့အာဆီယံကချမှတ်ထားတဲ့ဘုံသဘောတူညီချက်5ရက်ကိုထိထိရောက်ရောက်အကောင်အထည်ဖော်နိုင်တာမရှိတာကြောင့်မြမအရေးကိုအာဆီယံသာမကပဲနိုင်ငံတကာကလည်းပါဝင်ဆောင်ရွက်တင်တယ်လို့ KNU ကပြောပါတယ်လာအိုနိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့အာဆီယံထိပ်သီးညီလာခံပြီးအာဆီယံဥက္ကဋ္ဌရဲ့အောက်တိုဘာ13ရက်နေ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ KAU ရဲ့ပြောရေးဆိုခွင့်ရှိသူဘရိုစောတော်နီကအခုလိုတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်အာဆီယံတစ်ခုတည်းနဲ့ပုံပြီးတော့ဖြစ်ထားလို့လဲဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒီမှာပို့ပြီးတော့လုံရမှာကတော့ဒီအပြောင်းလဲကိုတကယ်လို့ကျင်တဲ့အာဆီယံထဲကအဖွဲ့ဝင်တွေရောနိုင်ငံတကာအတိုင်းအဝိုင်းဖြစ်တဲ့အထူးသဖြင့်မြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲရေးကိုတောက်လျှောက်ပြောနေတဲ့အဖွဲ့အစည်းတွေနိုင်ငံတွေကလည်းပါဝင်ဖို့တင်နေမြမအရေးကိုမဖြေရှင်းနိုင်ပဲဒီတိုင်းဆက်သွားရင်အိန်းနီးချင်းနိုင်ငံတွေရဲ့ဒေတာရင်းပြဿနာကနေကမ္ဘာပြဿနာအထိဖြစ်သွားနိုင်တယ်လို့သူကဆိုပါတယ်အာဆီယံထိပ်သီးညီလာခံပြီးအာဆီယံရဲ့အောက်တိုဘာ13ရက်နေ့ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံမှာတိုက်ပွဲတွေချက်ချင်းရပ်ပြီးအားလုံးပါဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ထည့်သွင်းတောင်းဆိုထားတာမြန်မာပြည်တွင်းတော်လှန်ရေးအင်အားစုတွေနဲ့လေးလာသုံးသပ်သူတွေကတော့အာဆီယံရဲ့တောင်းဆိုမှုဟာလက်တွေ့ဖြစ်နိုင်ချေနည်းတယ်လို့ပြောဆိုနေကြပါတယ်မင်းအောင်လိုင်ကနိုင်ငံရေးစပွဲဝိုင်းကိုရောက်လာပြီးငင်းချင်းစွာဖြည့်ရှင်းနည်းနဲ့သာပရိပခ္ခတွေကိုပြေးလဲစေမှာဖြစ်တာကြောင့်လက်နက်ကင်တောင်းဆိုမှုတွေကိုလိုင်ရောဖြည့်ရှင်းပေးမှာမဟုတ်ဘူးလို့အကြမ်းဖက်မြန်မာစစ်ကောင်စီဥက္ကဋ္ဌမင်းအောင်လိုင်ကအောက်တိုဘာ15ရက်နေ့မှာပြောပါတယ်။ကြာရောက်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်လက်မှတ်ရေးထိုးခြင်းကိုနှစ်မြောက်နှစ်ပတ်လည်နေ့မိန့်ခွန်းမှာထည့်သွင်းပြောခဲ့တာအကြမ်းဖက်မြန်မာစစ်တပ်အာဏာသိမ်းပြီးနောက်နဲ့
Mungi de ba di kwe twa apwe pite, mungi de ba di, sit ana shen dai pye yi ana de na gu, gan gwa bi, a jampan nyama sit gong si gu, dolan dai kai ni ba re, a jampan nyama sit gong si ga, ana de bi ma bo bao la re, bidu ga gwe yi de pwe re ba wen, san jen dai kai ni du re ni ne. Nasun mi ba di nang yi lan jang ga ni pipi, yu gao bwe lan jang ga ni pipi, nang yi de da na gu, nang yi ni ne pi shin ja bu, sa de ma ne se chao ye ni ga, pe ko ta bi, dolan yi in a su re ba ga, da wu nyin su ta ba re. Mimiro ye lula jem miya gu, dwe song su ni mu miya ga ni, ni nang ja bu, dang su ja bu, dai dong piyo ja lu ba re, lu si kong song ga piyo ba re. Da yin na lan na gai apwe da chu ga, ye ka dai kai mu, ya se ye da bo du sa jo gadi go wu dwe gu, chu pao bi, ana ding di ma bo bao la re, miu da ni nyo ye su ya, tau kan a bi ni ra ja, nang en da won, di nye e jen ye, dip ya ke ya re lu su ba re. Da bie miao bai ni na maha mei dong hui ne, ge yin ni miu da du de yi ba di, ge yin ni miu da miya ga gui yi de, ba u miu da lu miao yi de mero ga chen lu miao yi de mero ne, ge yin miu da si yong ge en yu ru ha, san jen dai kai mu re lo ke re lu le su ba re. Sa jo gu da mera u ding sing su ya le te, ne tong se ngā ku ne, au du ba se ngā ye ni ma miu ma nai. Ngan long sa ya jang da miya demokratic de u, Yakai bi lumiao yi ba di, chen miu da da u, democracy jo piu kiyin demaro, kiyin miu da si yong, kiyin yu, kiyin nyin jen yi gong si, ba u miu da lumiao yi demaro, shen bi bian le tu tong yi gong si lu ga, lemme yi tu ke ba re. Nao bai ma mung di di ba di ne, la hu di mu gredi si yong, jika dai kai mu ya se yi da bo du sa jo ma, ba wen lemme yi tu ke ba re. Tabi me, jika dai kai mu ya se yi da bo du sa jo le, dai me sa toa me lu, a jampan nyama si gong si ga, biyo ba re. Ba u miu da fedre gong si okata, u kong mien tu nga ro, a jampan nyama si gong si ha, jika dai kai mu ya se yi da bo du sa jo gu, a gong te po ya me apwe ma ho de lu. Di biyo so jay dwi ha, la dwi ma jya wu lu biyo ba re. A jampan nyama sita ha, jika dai kai mu ya se yi da bo du sa jo gu, de ya wen a gong te po ya me apwe ma ho ba wu. Lu ru ga yu gao de miao de, so ya lu do si ma, sui nui ya ma pi ba re. A jampan nyama si gong si da da re, mu ye si wa dong sui du ra ne bat da bi, a jampan nyama si gong si biyo kwen ya, so min tong ga, pong ne sa dui mi mien bi me, la kan ti su ra ma si ba wu, a miu da ni nyu yi a so ya ga, ten yu ta re miu yu a re ma, bi du o chou yi yen ni ya po saong ni bi, da wun bi ta re, a jampan nyama si pa, a ye pa da wun si du re ma ho ma man lo saong ni ra re gu le, di di jia jia, gan dui saong yue doa me lu le, to bian jen ma po bia ta ba re, bin le bu miu gu, a bi da ting, UK bi, kakwe ye wenji ui munga, auto ba se ye ni ma doa yao ke ra, di miu ting dai bwe a duin, a jampan nyama si gong si ba ga, kuna se kan ti song bi, si tong man di ya jo, pan mi re a bien, a jampan nyama si len nap di si miao miya, ting si ke re lu, to bian ta ba re, a jampan nyama si gong si da da re ha, mu ye si wa gu, gu rai dong sui yong da ma ga, yang wei pian ji ni ra dui ya re lu, miu da ni nyu yi a su ya. Kakwe wenji ta na ga, auto ba la se ngā ye ni ma, tatin to bian ma re, sakain dai. Bien le bu miu ting dai bwe ga ni, ting si ke re, mu ye si wa re gu, auto ba se ngā ye ni ga, mi shu pia si ke bi, eri ikan na gu, kakwe wenji, ui mung gu rai te yao ke ba re. Miu ting dai bwe ga ni, pan mi ke re, tong man re gu, si si mi mien je iya. A jampan nyama si gong si da da re ga, si dai nai bu a duet, mu ye si wa dong sui ta jang wen kan de lu, ting si ya mi re, mu ye si pa ma na ya, dong sui yong de ma ga ve, yang wei pian ji ni ra dui si ya re lu, to bian jen ma yi da ta ba re. Mu ye si wa dai pia ye gu, miu da ni nyu ye su ya ne di du re le duet ni ni dai pia doa bu lu a de lu, ga gui ye wen ji ga, dai dong ke ba re. Pia dong su dan piu zi ye ga lan bo ma, nao song jian si ni re, a nan guin piu ha ma jia ye duet, a jampan ni ma si gong si de ga le, li yin bong jie dai kai mu re, sa dai piu lo la ni bi, ye ka bi si tou dui gu le, li jiao nga ni, cha bi ge ya ma, eri ye ka bi si tou dui gu, do lan ye bu bong pui ru ga, ting bai ya si ge ba re. Da bien, mi bien lan jang pite, mung bi ne, dan piu zi ye miu ne ga ni de sin, a jampan ni ma si gong si de ga, a nan guin piu ha ba gu, si gu bi bu ke ya ma, do lan ye in a su apwe ga, dai kai lan na ke ye miya biya gu le, ting si ya ra re si ge ra.
และชีมาจำเป็นมีมาสิกองสิเตย์นั่งกุญปิวหาสแกนได้ไข่ติงไปไหนบูอัตว์อภิบาลแข่งจูซาบีสแกนกูยาอ่างไต่ตัวมาพิจิตรูมาจากเกมาแต่ยังกังใจยาบูชินีเรลูเลมีเรียนไต่เป้มาป่าวินีเรทุ่งเสียงยิ่งเต้เป้เขียบอดอู่กะตีเป้บาร์เรจำเป็นมีมาสิกองสิเตย์การ์โรเสียงยิ่งเปลี่ยนแทนนี่เรนั่งกุญดีตากูตามกะ แต่เว็บที่บ้านจะไม่ใช่เลยเกี่ยวกับเรื่องมีเนื้อเรื่องถ้าอยากจงคงไว้ในใจอินสิจิมิโอนี่สิจะอยู่ในเรื่องนั้นจีเนปิดตาในเนี่ยปงเจ้าได้ใครด่าเรื่องพิลล์โลเคเรตัวที่ตากันปิดดูเรื่องที่กันมูเรื่องสิเกวาร์เรนั่งกุญแจตาด้วยจำเป็นมีมาสิกองสิเตย์และนั่นจีเน่ในจังปงเจ้ารู้จักนั่งกุญแจนี้ลูกเสียงสาเรจีว่าต้องอยู่ทำเนี่ยกะที่ตากันปิดดูเรื่องหาอยู่หลงจู่ทบีเต็งช่างเกียบีเนี่ยมีอะไรมีหลังพิสิท ทารุติยาบาร์เรกยังปีเนจ้าอินสิจิมิโอเนจัมเป็นมีมาสิกองสิเตย์นั่งกุญปิวหาสแกนติงไต่เบื้องหาเอาตัวว่าทุติยาเป็ดด้วยไต่เบื้องรีสเล็บเชปวานีบีนั่นคือยังเนยิ่งขับพิสิทธิ์ชูกูทั้งแมนติงเซียชิเกเรลูไต่เบื้องมาป่าวในไต่ไข่นี่เรตัวเลยเย่เย่บริเย่เปียวสุเจียตียาบาร์เรกยังอยู่วิญญาณเนจัมหาชาวเนมีพยาต้องสุดแต่พิวเซียกาลมาบ่มาชีเรจัมเป็นมีมาสิกองสิเตย์ นั่งกุญปิวหากงเนลูเชนสแกนโนกูปีเกเรโอโกลาทุติยาเปิลลาวกาเนซาบีเกย์ปุตตาลุมยาวเยเตมโรโตเลนเยเอียสุมหาเมปูบังเพรูกาซาเตนไตไคเคราพิบาร์เรสกังซีเยลูเชนเดสแกนโกจัมเป็นมีมาสิกังซีเย ผมจะได้ใครมุจากันนี้ปีเกเรสเต็มบาลาเซนเนียนีมาเกย์มิวตาลุมยาวีเตมโรโตเลนเยเอียสุเพรูกาปีเตติงไปยาชิเกบีพยาต้องสุดแต่ผิวเสียกาลันบอมานาสงเจนชินีเรนั่งกุญปิวหากูปูบังเพรูกาสลัดได้ใครนี้เกราพิบาร์เร